Kamboza Bank Cup 2017 လေးနိုင်ငံဖိတ်ခေါ်ပလာပွဲမှာပွဲစဉ်တိုင်းကိုအတွေ့အကြုံရရှိအောင်အကောင်းဆုံးရှင်ပြန်ကစားတော်မယ်လို့မြန်မာလူ့ရေးစင်အသင်းနီးပြချုပ်ကက်စီစီကဂျွန်လ29ရက်နေ့ကပြုလုပ်တဲ့ပွဲကြိုသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အဲ့ဒီပြိုင်ပွဲကိုမြန်မာ U22 အသင်းအပါအဝင်ကမ္ဘောဒီးယားအသင်း၊ဟောင်ကောင်အသင်းနဲ့ဂျပန်တက္ကသိုလ်လူ့ရေးစင်အသင်းတို့ဝင်ရောက်ရှင်ပြန်မှာဖြစ်ပြီးပတ်လည်စနစ်နဲ့ရှင်ပြန်မှာဖြစ်ကအမှတ်အများဆုံးရရှိတဲ့အသင်းကအနိုင်ရပိုဆွဲမှာဖြစ်ပါတယ်။29ချိန်မြောက်အရှိတောင်အာရှအကစားပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့မြန်မာ U22 အသင်းဟာပြိုင်ပွဲအကျိုးပြင်ဆင်တဲ့အနေနဲ့ကမ္ဘောဇဘန်ကတ် 2017 လေးနိုင်ငံဖိတ်ခေါ်ဖလားပြိုင်ပွဲကိုကျင်းပပြုလုပ်တာပဲဖြစ်ပါတယ်။မြန်မာ U22 အသင်းဟာဂျွန်လ28ရက်နေ့မှာအဖွင့်ပွဲစဉ်ဖြင့်ကမ္ဘောဒီးယားအသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပြီးဂျွန်လ30ရက်နေ့မှာဟောင်ကောင်အသင်းဂျွန်လ2ရက်နေ့မှာဂျပန်တက္ကသိုလ်လက်ရွေးစင်အသင်းတို့နဲ့ရှင်ပြိုင်ကစားရမှာဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲကိုဂျွန်လ28ရက်နေ့မှဂျူလိုင်လ2ရက်နေ့အထိရန်ကုန်မြို့တူဝနာအကစားခွင်မှာစတင်ကျင်းပမှာဖြစ်ပြီးပထမဆုံးရရှိတဲ့အမှတ်အများဆုံးအသင်းမှာစူဖလားနဲ့စူဂျေဒေါ်လာ1000ဒုတိယဆုံးအသင်းမှာဒေါ်လာ5000ရရှိမှာဖြစ်ပါတယ်။